ဒီစစ်စင်ရရတယ်ကျွန်တော်တို့ဒီ2021စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဖြစ်ပေါ်လာတဲ့တော်လှန်ရေးကြီးရဲ့ဥပဒေနော်အမြဲတမ်းအရေးပါတဲ့အခက်အခဲတခုခွင့်လိုက်ပြီးဆိုတာဒါကိုပြောလို့ရတယ်ဘာဖြစ်လဲဆိုတော့အဲ့ဒီဖြစ်ကတဲ့ဟိုကကျွန်တော်တို့ဒီသူသဖြင့် K3C လို့ခေါ်တယ်ကျွန်တော်တို့ဒီကရင်နီကချင်ချင်းဝင်နော်နဲ့ NUG ပါဝင်ပေါ့ကျွန်တော်တို့ကဒီတော်လှန်ရေးကိုတက်ရတာသားနဲ့တိုက်ပွဲဝင်မယ်ဆိုတာတော်တော်လေးကပြောထားတယ်ဒါပေမဲ့တခြားအဖွဲ့တွေကဟိုပေါ်ပေါ်တင်တင်ကြောင်ကြကြအဲ့လိုပြောတာရှိပြီကဒါပေမဲ့သူတို့နီးသူတို့ဟန်တဲ့ဒီတော်လှန်ရေးကိုအများကြီးထောက်ပြတယ်ဒါပေမဲ့ဒီချိန်ဒီကာလမှာတော့ဟိုတွေ့နေရတဲ့အနေထားကတော့ဒီတော်လှန်ရေးကြီးကိုအကယ်ဒီဆက်စင်ရေးကြီးကနေတတတအားနေထောက်ကိုပြုတယ်ဆိုတာတော့သေချာပြောလို့ရပြီအဲတစ်ဖက်အနေပြောရမယ်ဆိုရင်တော့ချင်းချင်းအဲယုံကြည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တယောက်နဲ့တယောက်ဇဝေဇဝါဖြစ်နေတဲ့ပါတယ်ကတော်တော်လေးကိုရှင်းသွားတော့ဘူးလို့ကျွန်တော်စားတယ်စစ်ကောင်စီရဲ့စစ်ရေးနဲ့ပတ်သက်လို့ကတော့ကဟိုကျွန်တော်တို့ကလည်းဒီစစ်စင်ပေါ်တာနဲ့တန်းသိပြီလေကျွန်တော်တို့ဖက်မှာရေးပဲရသူတို့အခြေအနေကတော်တော်လေးရင်းနေရင်းရံဖြစ်နေတယ်ဟို operation 1027ပေါ်လာတာ ਨੇ သူကကျွန်တော်တို့ချက်ချင်းတွေ့ပြီသူဘယ်လိုလုပ်စိတ်ကိုပို့တော့အဲ့ဒါဘယ်လိုမှမဖြစ်နိုင်ဘူးဒီမှာရှိထားတဲ့အနေထားတော့မှသူမနေကိုပြန်ထိနေရတဲ့ဒီအားရှိတယ်အဲ့ဒါကတော့အခုသူကတော့ရည်ကြီးခွင့်ကျေတဲ့ပြန်ပြီးတော့ခြေမုံးဝင်ပါညာပြောတယ်ဆိုတော့အခုကတော့ကတော်မျိုးနဲ့ပြန်ဆွဲထုတ်ပြန်ရတဲ့အနေထားမှရှိလွယ်လည်းမလွယ်ပါဘူးကျွန်တော်တို့မြင်တာရှင်းရှင်းလင်းလင်းမြင်နေရပြန်ကြည့်ကြရတယ်မှာအေးလင်းပေါ်ပြထားတာ6ချက်9ချက်လည်းရှိပါတယ်အဲ့ဒါတော့ပြောစရာကျွန်တော်တို့လက်ခံကြပါဒါပေမဲ့ကျွန်တော်တို့ပြောရမှာကတော့အထူးသဖြင့်ကျွန်တော်တို့တော်လိုင်းဖွဲ့စည်းနေတာဒီတိုင်းပြည်မှာရှိခဲ့တဲ့အုပ်ချုပ်ဆက်ဆက်အနေပြီးတော့ကျွန်တော်တို့ဂျားထဲမှာယုံကြည်မှုကအရန်ပြက်တယ်ယုံကြည်မှုအရန်ပြက်ခဲ့တဲ့ဘယ်ချိန်ကာလအထိရောက်သွားလဲဆိုတော့2015နဲ့2020အထိဆိုးရဖြစ်လာတဲ့အဖွဲ့စည်းကနေပြီးတော့အထူးသဖြင့်ဒီတော်လိုင်းရေးကိုပေါ့နော်ကို operation 1027မှာပါတယ်အခွင့်အရေးအနေနဲ့မှာအစိုးရကိုယ်တိုင်ကဟိုအကြမ်းဖက်အဖွဲ့အစည်းရဲ့လို့ကြီးညာပြီးတော့တိုက်ခိုက်ခံရတဲ့ခြေအနေကိုသူရင်ဆိုင်ခဲ့ရတယ်လေအဲအကြောင်းမို့သူတို့အထက်မှာလဲယုံကြည်မှုဆိုတာအရန်အကဲဆတဲ့အနေထားကိုရောက်သွားဒီတော်လိုင်းကကျွန်တော်တို့ပါဝင်တင့်တယ်ဆိုတာဘယ်အဖွဲ့အစည်းဆိုနားလဲဆိုပေမဲ့ကြုံတွေ့ခဲ့ရတဲ့အခြေအနေအပေါင်းကိုတက်ကြည့်တဲ့အခါဒါလှုပ်တင်လားဒီချိန်မှာလှုပ်တင်လားမလှုပ်တင်လားဆိုတော့တော်တော်ချိန်ဆက်ဆက်နဲ့လှုပ်နေရတဲ့အနေထားရှိတယ်ဒါပေမဲ့ဒီလူတွေကကျွန်တော်တို့ယုံကြည်တာတော်လိုင်းသမားတွေဖြစ်တာနဲ့စစ်အာဏာရှင်စစ်ပွဲကိုလုံးဝလက်မခံတဲ့ပစီတွေဖြစ်တာ။ဒီနေ့နဲ့တစ်ချိန်ချိန်ကမှသူကတော့အတိအလင်းပေါ်ပြလာမှာပဲဆိုတော့ကျွန်တော်တို့ကယုံကြည်တယ်။ယုံကြည်သလိုပဲအခုနှစ်နှစ်ခွဲကြော်လာတဲ့သူတို့ကြောင့်တက်ကြအခု Operation 1027နဲ့တက်တင်ပြလိုက်တာ။ဒါဟာသူတို့အပေါ်မှာမယုံသင်္ကာရှိတဲ့အဖွဲ့အစည်းတွေလူမျိုးတွေရှစ်ခတ်မှဆိုရင်လည်းဒီနေ့ဒီအချိန်ခါမှာလုံးဝတန်ပြရတယ်ကင်းစင်ပါပြီလို့ဆိုတာတော့သူတို့ကလက်တွေ့နဲ့ပြတ်တဲ့လူတွေပဲလို့ကျွန်တော်တို့ကယူဆတယ်ကျွန်တော်တို့အနေနဲ့ကြတော့အတိုင်းပြည်လုံးအခြေအနေကိုကြည့်တဲ့အခါမှာကွက်ပြီးတော့လှုပ်လို့မရဘူးအဓိကကြတာကတော့ကိုယ့်အခြေအနေနဲ့ကန့်ညီတဲ့ဟိုစစ်ရေးစီမံမှုတွေတော့လုပ်ဖို့လိုတယ်ဆိုလိုတာကတခွင်းတပြင်းရည်တနာပေါက်စရာလည်းမလိုဘူးပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့မှာလည်းပေါ်တင်ဟိုဟိုအတိအလင်းကျွန်တော်ကြေညာထားပြီးသားပါဒီနေ့ဒီကာလမှာကျွန်တော်တို့စစ်စင်ရင်ကြီးတွေနော်ဒီလိုဟို operation 1027လို့မထောက်နိုင်ဘူးဆိုပေမဲ့ကျွန်တော်တို့နှုတ်တဲ့ပုံစံကတော့တုံ့ပြန်ရနေပါတယ်သူသဖြင့်စစ်ကောင်စီတတ်တယ်ရမလှောက်ရှားနိုင်အောင်ဆိုလိုတာသူတတ်ခန်းတဲ့အကုန်လုံးမရောက်နိုင်ဘူးဆိုပေမဲ့ကျွန်တော်တို့တိုင်ခဲ့တဲ့စခန်းတွေက60ပဲကျော်ပါဒါပေမဲ့လို့အဲ့ဒီနှစ်ကြော်တွေ့မှာပေါ့နော်ဒီ60ကြော်ကဘယ်လိုဖြစ်သွားလဲဆိုတော့တပ်စခန်းတွေမရောက်သိမ်းတာအများကြီးရှိသေးတယ်ဒါပေမဲ့အဲ့ဒီတပ်စခန်းတွေကပြောရမယ်ဆိုတော့ဘာမှမလုပ်နိုင်တော့သူ့မှာအလုပ်လည်းမလုပ်နိုင်ဘူးသွားလည်းမသွားရဘူးချိန်လုံးကောက်ကပ်ပြီးတော့အဲ့ဒီစခန်းတွေမှာနေတယ်ဆိုလိုတာကသူဘာလုပ်မှလည်းမလုပ်နိုင်တဲ့အနေထားမှာသူတပ်ကလည်းမရောက်ချင်ဘူးရောက်မယ်ဆိုတော့တိုက်ခတ်ကြမယ်နောက်ပြီးတော့ဒီမရောက်တဲ့ဟာလည်းသူကနေထိုင်တဲ့ဈေးတွေပိုးနေတာဆိုတော့စစ်စစ်ရေးဆိုတာနေထိုင်ပိုးနေတာအဲ့တော့ဒီနေထားသူကတော့ရည်ရှိဘလောက်ခံကျွန်တော်တို့အဲ့ဒါပဲကြည့်ပြီအခု operation 1027မှာမြင်နေရတဲ့ operation ကထွက်ချောက်ကမန်တခုအောက်မှာ
ပြောတာထက်ဒီစစ်စင်ရင်က coordinate ပုံစံနဲ့သွားနေတယ်ဆိုတာထင်ထင်ရှားရှားတွေ့နေရပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာကျွန်တော်တို့ KNU တစ်ဖက်တည်းကဘူးတခြားဖက်တွေအများရှိသေးတယ်ဆိုတော့ဒီလိုတတိုင်းတပြည်လုံးဆောင်တဲ့အနေထားပုံတစ်ခုကိုစစ်စင်ရင်မျိုးတွေလုပ်နိုင်မယ်ဆိုရင်တော့လုပ်ရမယ်ဆိုရင်တော့ကျွန်တော်တို့ဒီ coordinate ပုံစံကိုတော့ပို့လို့ရမယ်ဆိုတာအဲ့ဒါသိချရတယ်ဒါလည်းကျွန်တော်တို့ပြောပြီးသားပါဒါပေမဲ့အကောင့်ထဲလွတ်ဖို့ဆိုတာတော့ချက်ချင်းလည်းငင်းဘယ်သူမှလွတ်လို့ရမှာမဟုတ်ဘူး။เนาะအဲ့ဒါကြောင့်မို့ပြောရမယ်ဆိုရင်တော့အခုလက်ရှိတွေ့နေရတဲ့ Operation 1027ဆိုတာလည်းသူတို့သုံးဖွဲ့ပဲလုပ်နိုင်တဲ့အနေအထားပဲရှိပါသေးတယ်။ဒီလိုတခွင်တပြင်းကြီးလုပ်နိုင်မှုအတွက်ဆိုရင်တော့ဘာပဲဖြစ်ဖြစ်အခြေယူရမယ်။ဘာပဲဖြစ်ဖြစ်စီမံချက်တွေတည်တည်ချာဆွဲရမယ်เนาะကျွန်တော်တို့အများကြီးကြိုဆိုတယ်ထောက်ခံတယ်။ဘာပဲဖြစ်ဖြစ်သူတို့ကိုယ်တိုင်ကလည်းဒီစစ်စင်ကြီးနဲ့အတူပါပြီးတော့လက်တွဲဖန်ချက်ကြီးလောက်ကြပါဆိုတာကျွန်တော်တို့လက်ခံတယ်ဒါပေမဲ့ဒါရောချက်ချင်းလက်ငင်းတာဘယ်လိုမှမဖြစ်နိုင်ဘူးတိတ်တော့ဝေးဝေးလန်လန်ချိန်ကုန်တော့မလိုဘူးထင်တယ်သူတို့ဖြင့်ကျွန်တော်တို့ဒီဒီသစ်ဆုံးဆွေးနွေးတွေနဲ့ပတ်သက်ပြီးတော့ဒီညီတော်သုံးဘော်နဲ့ပတ်သက်ပြီးတော့သူတို့မရမကတက်ခိုင်းတဲ့ပွဲတွေလေသူတို့ကြုံခဲ့ရဘူးပါလေအဲ့ဒီအချိန်မှာသူတို့တက်ခဲ့မရမကတက်ခဲ့တော့လေတက်တာပါပဲဒါပေမဲ့ဘာမှမဖြစ်တော့ဘူးလေ။ပြီးခဲ့တဲ့နောက်ဆုံးအစည်းအဝေးဆိုဘာမှကြာသေးတာမှမဟုတ်ပဲဒီ2023ကျော်လောက်လာမှာပဲ။တော့၃ရက်လောက်ပဲအစည်းအဝေးကတစ်ရက်လားနှစ်ရက်လားကျွဲပြက်သွားတယ်လေ။ဆိုတော့ကျွန်တော်တို့ကကောင်းကောင်းသိသွားပြီဒီလူတွေကတော်လိုင်းသမားတွေကအဲ့ဒါကြောင့်မလို့သူတို့လောက်ကြာရှိတာသူတို့ပြောကြာရှိတာသူတို့ပြောမှာပဲဒါပေမဲ့သူတို့ဆုံးဖြတ်ချက်သူတို့စီမှာရှိတယ်ကေ။ဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့နားလည်ရတော့သူတို့ချင်းဒီကိုကန်တပတ်တည်းရတော့ပေါ့နော်ဒီဒီတရုတ်နယ်စားမှာကအနိကဆုံးနေတဲ့လူနောက်ပြီးတော့မျိုးနွယ်စုအရလည်းသူတို့သူတို့တရုတ်စကားတရုတ်မျိုးတွေလည်းဖြစ်နေတာလေမျိုးနွယ်စုအရဒါပေမဲ့သူတို့ရဲ့ခံစားချက်တွေသူတို့ကြော်ဖြတ်ခဲ့ရတဲ့အထူးဖြစ်ပြစ်ခတ်ရစေရေးပြီးတဲ့နောက်ပိုင်းမှာသူတို့ကြုံခဲ့ရတဲ့ဘဝတွေကျွန်တော်တို့လို့ကိုရင်းစားတယ်သူတကယ်လို့ဒီဟာတက်တယ်ဆွဲထုတ်လိုက်မယ်ဆိုရင်စောက်လို့ကြည့်ပါလားကျွန်တော်တို့ဒီတိုင်းထိုင်ကြည့်မှာမဟုတ်ဘူးအဲ့ဒါသူပြီးပြီးသားပါအဲ့ဒါကြောင့်မလို့သူကမြတ်မကနီးတယ်ရှောက်လို့တော့အထူးသဖြင့်ကျွန်တော်တို့ညောင်လေးပြင်းနားမှာတိုက်ခွဲဖြစ်တော့သူကြက်တဲ့စစ်သားတွေသွားကြည့်လိုက်တော့မိသားတွေပါတယ်ကရဲဆိုဟိုစစ်ယူနိဖောင်းပုတ်ခိုင်းတော့ပါတယ်ကနောက်တော့ပြူစောသေးတယ်ပါတော့ဒီလူတွေကမသိဘူးဘသူပါသေးတော့မယ်ကသူကလူတွေမြို့အဲ့လူတွေကြုံပဲကြောက်ခွဲတော့ကျွန်တော်ရှစ်တန်းကိုပို့တယ်ဆိုတော့ကျွန်တော်တို့ကချထားလိုက်တော့အဲ့ဒီမှာလေလေအကွက်ကွက်တွေဖြစ်ကုန်တော့ဒါကကြောင်လေးတွေကြောက်ကကနားမှာဖြစ်တဲ့ဘွဲတွေတော့နောက်ဆိုတော့ဒီထက်ဘွဲသူအခုဒီဒီရှမ်းမြောက်ကိုသွားဖို့ဘယ်လူတွေသွားဖို့ဘာဆွဲထုတ်မလဲကျွန်တော်တို့ကသူ့ရှိတဲ့အမာကတက်တယ်ဆွဲထုတ်လိုက်မယ်ဆိုတော့ကျွန်တော်တို့ကဘာပြောကြမှာမလဲအဲ့ဒါကြောင့်မလို့သူကတော့အဲ့မော်ဆယ်ရဲ့ကြာတယ်ဒီဘာမလုပ်နိုင်ဘူးဆိုတော့အဲ့ဒါကျွန်တော်တို့ဘက်မှာလည်းကိုယ့်အခက်ခဲတဲ့ကိုရှိတယ်လေဟိုကိုတော်လိုင်းဆိုတာပြောတော့တွေ့တာမဟုတ်ဘူးဘယ်ငါမှမကူတဲ့ဘွားကျွန်တော်တို့ကကိုယ့်အကိုကိုယ့်ချင်တော့ကိုယ်ရှက်နေရတယ်ဘွားဒီကြားရဲ့ခုဘေးနားမှာရှိတဲ့နိုင်ငံတွေအနေအထားကလည်းဟိုတောက်ထောက်ပဲကျွန်တော်တို့သိချာကြည့်ပြီးတော့လုပ်နေရတဲ့လုပ်နေဆိုတော့ဒါတော်တော်လေးကိုခက်ခဲလုပ်နေရတဲ့အလုပ်ဖြစ်နေတဲ့အခါမှာ तू ကတော့အဲ့လိုစစ်စင်ပြတ်လုပ်ဆိုတာမလို့မှချင်းနေဘူး။ဘာဖြစ်လဲဆိုတော့ तू ကဒီပွဲမှာပြန်ပြီးတော့သုံးသမိရတော့ဆိုတော့တောက်ကရှိတဲ့ရှေ့နောက်ပိုင်းမှာအဲ့ဒီမြောက်ပိုင်းလိုပြင်မှာအစ်ခါရစဲလုပ်လိုက်တာ။အဲ့ဒီပြီးတဲ့နောက်အဲ့ဒီတစ်ခွေမှာတိုက်ပွဲကိုထူးထူးခြားခြားမရှိတော့တာ။အထောက်ကိုမှတစ်ခါဖြစ်တယ်နောက်ပြန်2015မှာတခါပြန်ဖြစ်တယ်အဲ့ဒီအပြင်တခြားပွဲတွေကြီးကြီးမားမားမရှိဘူးအဲ့ဒီမြောက်ချမ်းတချမ်းလုံးမှာတခါဆက်လို့ရအဲ့ဒီမှာစစ်ကိုရာစစ်သားတွေကအဲ့မှာဘာဘာလုပ်လဲဆိုအဆက်ပဲရှောက်နော်စစ်လည်းမတိုက်တာတော့ဘူးဒီလိုမျိုး140ဒီပါဘာတိုက်ပွဲမှမရှိတဲ့နေရာနဲ့တော့အခုတိုက်ပွဲကပြုံးနေပေါ်လာတဲ့အခါမှာဒီကြားတဲ့အဲ့ဒီနေရာမှာပြည်သူစစ်တွေပြတ်သွားပြီးပါတီနေတဲ့အခါကျတော့တိုက်ပွဲက9မိနစ်တော့မကြာဘူးချုပ်ပွဲတွေကအဲ့လိုဖြစ်သွားပြီဆိုတော့အခုသူတို့ကမရမကနဲ့အဲ့ဒီနေရာမှာစစ်ကူတွေးတော့တခြားနေရာမှာသွားပြီးဆွဲထုတ်စစ်ကူပေးမယ်ဆိုတော့ကျွန်တော်တို့အများကြီးတော့ပေါ့ဆက်ရှိရှိဝေးတွေးစရာမလိုဘူးအနောက်ဘက်ခြမ်းကနေပြီးဆွဲထုတ်နိုင်တာအနောက်ဘက်စစ်တပ်မှာတော့ဥပမာဟိုဒီရခိုင်ရဲ့ဥစားပေါ့နော်အဲ့ဒီအသီးတွေမှာသွားပြီးဆွဲထုတ်မှာဒါလည်းသူလုပ်ရဲပါဘူးဒီလောက်ထိသူကလို့ဒီလောက်ထိသူကရဲမစွန့်မစွန့်ရဲပါဘူးအရဲမစွန့်ရဲပါဘူးဘာဖြစ်လဲဆိုတော့သူ့မှာပြပြတလဲတဲ့တခါရင်ပပချာလေဖြစ်နေတယ်ဗျာဆိုတော့ကျွန်တော်တို့ကတော့ကြည်နေမှာပဲဒါပေမဲ့ကိုကတော့စီစဉ်စရာရှိတာတစ်စိတ်ငင်းတစ်စိတ်ရင်းစီရင်သွားမယ်ကို့မှာမဖူလုံတဲ့ဟာကို့မှာချွတ်တဲ့တဲ့ဟာကို့မှာဟောမပြည့်မစုံတဲ့အခြေအနေကနေပြီးတော့တစ်လှမ်းချင်းတစ်လှမ်းချင်းကျွန်တော်သွားမယ့်ဟာတွေအများကြီးရှိတယ်ဘယ်နိုင်ငံမှာလဲကျွန်တော်တို့မကူဘူးဆိုတာဒီအထူးသဖြင့်အဲ့ဒီစိတ်ရင်းနဲ့ပတ်သက်ကျွန်တော်တို့ကတော့ဘာမှဟိုတိမ်ငင်စရာလည်းမလိုဘူးသူများတွေက
မင်းတို့ဘာမလုပ်ဘူးကွာအလကားလေးပဲကျဲ့တယ်ပြောတယ်ဆိုရင်ကျွန်တော်တို့ကတစ်လှည့်တစ်လှည့်သွားမယ်ကျွန်တော်တို့ဦးဆောင်ကြဖို့ကျွန်တော်ဦးဆောင်မယ်ဘာဖြစ်လဲဆိုတော့ဒီဒေါ်လာရကျွန်တော်တို့အားလုံးနဲ့ဆိုင်တယ်လေဟူးဘာရတော့မနဲ့ချက်ပေါ်မှာချစ်စီဝါတော့စကောက်ကြည့်ရမယ်ယူရမယ်